the chinny by key by a key by a good chinny to Jia. D chicken, no? D key D. Aluminium. Below or the chin. Cookie and so these are dinner here. And dinner here. How a good year in my key to me. So much work kitchen. Oh, okay. A good year in a key at the new year. The guy, wow, the years in my Yas Lumia and the my years and got a daily never year. Oh, the senior go okay. The cartoons were taken down my keep getting. Oh, okay. I give a year. Okay. Oh, My Sulumia and the Yaro, who dying lying and how they could live out with AP or my Yamida news or Yellow Tamil there, can you buy me Yamu so you don't get out to do what the Yara is here. I don't really you do house and why keep you. I do. I think that in the Suluya happen. I don't really need Suluya. I don't really need Suluya. They get out of what do know was so much in a key mode. You don't want to give it. Tôi nói chuyện đó ai kinh nghiệm nhiều đâu. Tôi nói chuyện đó ý là chuyện mà có suy nghĩ sao rồi. Anh cũng nhiều rồi. Là suy nghĩ là rồi đi nhiều đó. Số đấy là có kỹ biệt chứ. Gì là kỹ rồi. Đó vậy. Số. Yeah. So I blue beer and the Tijan. What can I do? You were so ye. Oh, we get a book. I really am so that what I keep the Kunaji. Okay. Keep Kunaji, never carry the day of Yache, my thinking. Oh, okay. But the Kaya Sunday, so less than that, so less than that, so I can't carry Solomia. Oh, okay. Oh, okay. We don't have any. A few minutes. Zira. The Bagaya, I think. I get keep us the Kuna of Tilly, look, you let out. The G with the Gia. That's a 11. Oh, yeah. The man goes here, who are the poor man in my team with Zira. Pian like saying. We were open string, open to you. Party, you may say, and what did my year? The Kalijan eat my year. Oh, the Kalijan eat my year. Open would change your year music.
အဲ့ဆိုရင်ဟိုမှာမင်းနဲ့မင်းနေတဲ့အိမ်မှာထားပါတော့အဲ့ဆိုရင်အဲ့ဆိုရင်ဒီပေါ်စုတီထားလိုက်တယ်ဒီကောင်ကတကျူတီပြန်ထားတယ်အော်ဒီကနေ့တူတော့အဲ့တကျူကိုတီထားလိုက်တယ်ဆိုလိုဒီမှာတိကျဟာလေအဲ့တကျဒီတန်းပါအဲ့ဒီမန်ဒီပါအဲ့ဒီဒီဘဘောမှာချိန်ပြီးတော့ကျိုးပြန်ပြောင်းတာပေါ့ကျိုးပြန်ပြောင်းတယ် open string ကနားဟောလို့ရကောင်းတာပဲလွတ်လပ်တဲ့ခံစားချက်တွေကကြီးလာရmelody ကျွန်တော်ကြိုက်တယ်ကိုတူရဟာပွဲမှာတည်ရင်ကျွန်တော်တော်တော်ကြိုက်အဲ့တော့ကိုစားလာရှာပြီးတော့အဲ့ melody ကိုကြတော့အခုဒီလည်းပဲဆိုနေဒါလေးတော့ဒီလုံးလေးကြီးဟာအော်သူရဲ့ music အဆွေးတက်လေးကအခုစီမှာကြတော့အခြေစင်းနေတဲ့ပုံမပေါ်ခြင်းပေါ့နော်ဒီဟာလေးကငါ့ကိုတခါကျသူတို့ကဂီတာနေပြောတဲ့ဘာသာစကားရှိရတယ်အခုတော့အဲ့ဒါကိုနားလည်အောင်ကြိုးစားတာသူတို့ကပြောတဲ့ဘာသာစကားကိုနားလည်အောင်တခါကျကြိုးစားတာအဲ့ဘာသာစကားကိုနားလည်ဖို့ကြိုးစားနေလွယ်တဲ့ပိုင်းရှိတယ်အဲ့တော့အဲ့ဟာလေးကိုသူကပြောနေတဲ့သူဟုတ်တယ်အဲ့ဒါသူကပြောနေတယ်ဗာလဲပေါ့သူတောင်းဆိုနေရှိတယ်ဒါလေးကဘယ်လိုအကြောင်းလေးနဲ့ဖြစ်ချင်တယ်လုပ်ချင်တယ်သူပြောနေတာရှိတယ်အဲ့ဒါကိုမိအောင်ကြိုးစားသူစားချိန်မှာဒီကြတာကတော့ဟိုဟာအားနေတဲ့အရာသာလေးတွေ့ရတယ်တခုခုလေးကိုခံစားနေတဲ့အဲ့လိုမျိုးမောနေတာလေးတွေ့ရတယ်ဒါပေမဲ့အဲ့ဒါအချစ်တော့အချစ်ပဲဒါပေမဲ့ဟိုလိုမျိုးတောင်းရအချင်းဟိုလိုမျိုးအဲ့လိုမျိုးဒီဟိုလိုမျိုးဒီလူတွေကြားမှာရှိတဲ့ဟိုဟာဒီယောက်ျားလေးမိန်းကလေးချစ်ချင်းတွေမဟုတ်ဘူးပေါ့နော်ချစ်တော့ချစ်ပဲသူငိုးနေတာပေါ့နော်ဘယ်လိုချစ်ချင်းမျိုးလဲဘယ်လိုမေတ္တာတရားမျိုးလဲပေါ့နော်ဖြူစင်တဲ့ဘက်ကတော့အဲ့လိုအဲ့ရတာလေးဟုတ်တယ်ဒါတော့အဲ့ဒါလေးကိုနားရအောင်ကြိုးစားဟုတ်တယ်နားရအောင်ကြိုးစားသူပြောနေတယ်ပြောနေတယ်ဒါကြောင့်PPT မိလာဘယ်လိုမျိုးပေါ့အတ္တမပါတဲ့အချစ်မျိုးခံစားမျိုးကျွန်တော်လိုမျိုးနည်းနည်းသူ့ရဲ့ melody သူမအဲ့လိုလေးခံစားတင်းကွင်းနေရာလေးခံစားရတယ်ဟုတ်တယ်အဲ့ဒါလည်းဟုတ်တင်းကွင်းနေရာလေးခံစားရတယ်ပြီးတော့တခုခုကိုသူစွတ်စွတ်လေးတန်းနေရရှိတယ်ဟုတ်တယ်ပါလေးပေါ့နော်သူမျိုးနေနေတဲ့အရာလေးတခုကျွန်တော်အဲ့မှာကနောက်ဆုံးကျတော့ဖြစ်တွေ့သွားတော့ဒီကြတယ်သူကအမှန်သူကြံခဲ့တဲ့သူအမေနဲ့အဖေရဲ့အိမ်ကိုတတိယနေတာပါလားပေါ့နော်အဲ့မှာကိုတခါလေ life for you အဲ့ဒါပတ်သက်တဲ့ဟာသူကြံခဲ့တယ်ဆိုတော့သူတနေရာရောက်နေတယ်အဲ့တနေရာမှာသူရုံးနေရတာရှိတယ်အဲ့ဒါရုံးနေနေချောချောမောအစီပီဖြစ်တန်းခဲ့ရတဲ့မိဘလောင်ရအောင်ဖြစ်တန်းခဲ့တဲ့ဘဝတွေကိုလွမ်းမယ်အမိဘမိသားစုလက်သူလွမ်းမယ်အဲ့ဒါကိုပြန်လိုက်ရပြန်ဖြစ်ဒီတင်ရင်တော့ကျွန်တော်ပြောဝေလို့ဒီ American ကကျွန်တော်တင်တော့ဒီမှာကျွန်တော်ကိုရီးယားတော့ artist အရင်ဖြစ်တဲ့စာလေးရေးတယ် music လေးနဲ့ရုပ်ရှင်လေးလုပ်တယ်ပေါ့နော်တရုပ်ဆောင်လေးကိုယ်တိုင်ဖြစ်တော့
တော့ဘာပြောလဲဆိုတော့music is the only language that our heart can understand ကျွန်တော်ရဲ့နှလုံးသားနားလည်နိုင်တဲ့ဘာသာစကားတစ်ခုပဲ music ကအဲ့တော့တခါတည်းချင်းကျွန်တော်တို့နှလုံးသား music နဲ့နှလုံးသားနဲ့ချိတ်ဆက်နေတာမျိုးပေါ့သူပြောချင်တာတော့ အခုပြောပြတာရှိတယ် music ဆိုတာဒီဆက်ကြပါလာတော့ဘာသာစကားပေါ့သူမှာဘာနေနေမရှိဘူးဘာလိုင်းမရှိဘူးသူမှာဘယ်သူမှနားလေလို့ရမယ်ဆိုတော့အားနားလေလို့အခုမြေပြောတာ universal language နော် music is the universal language yeahတော့လေ a heart can understand ဆိုလူတိုင်းမှာနှလုံးသားရှိတဲ့လူတိုင်းနားလည်နိုင်တယ်ဆိုတော့ဒါလည်း universal ပေါ့နော် ဘယ်နာတမျိုးရှိသေးတယ်ခုမှကြုံလို့ပေါ့ခုမှအဲ့ရပြောလို့အချင်းတစ်ခုလေးခုမှတစ်ခုအချင်းတစ်ခုလေးရှိရပါလို့ဆိုတော့အဲ့ဒီနိုင်ငံခြားတဲ့ဆင်းနေမျိုးစုံရှိရလေခါကျရင်အဲ့လိုဒီအင်္ဂလိပ်လိုဆိုတာတဲ့ဆင်းနေတွေမဟုတ်ဘူးတခါကျရင်ဒီ iris လို့ဆိုတာလိုက်လေရှိရပါ နားထောင်ပါတယ်ထားပါတော့ဘာလဲမျိုးနားထောင်တဲ့ကမှာအခုမှအဲ့အချင်းတစ်ခုပါလဲဆိုတော့သူဆိုပြနေတယ်ပေါ့နော်ဒါပေမဲ့သူ့ဘာသာစကားလို့ဟိုနားမလဲဘူးနားထောင်တဲ့အချိန်ဒါပေမဲ့သူ music နဲ့တွဲပြီးတင်ပြနေတဲ့အချိန်မှာအကိုတို့ကလိုက်ပြီးတော့စိတ်ကူးရင်သူဘာလေးလို့ဆိုပြနေတာဖြစ်နိုင်မလဲဆိုပြောတယ်အခုအဲ့လိုမျိုးအချင်းလေးတွေလည်းရှိတယ်သူ iris လို့ဆိုနေတဲ့ထားပါတော့တစ်ခုလို့ဆိုနေပေါ့နော်ဒါပေမဲ့အဲ့လိုကိုနားထောင်တယ်တစ်ချိန်လို့ပဲကြိုက်တယ်သူတင်ပြနေတာဘာလေးဖြစ်မလဲပေါ့နော်အဲ့ဒါကိုအခုအဲ့ဆိုရင်အများနဲ့နားထောင်ပြီးတော့တင်ပြနေတာဘာလေးဖြစ်မလဲဆိုရင် music ကိုအရင်ကြိုက် melody လည်းအရင်ကြိုက်ပေါ့နော်တစ်ချိန်ကိုလည်းအရင်ကြိုက်ပြီးနားထောင်တယ်တခါကျရင်အခုကဘာလို့လဲဆိုရင်ငါးသားဆိုရင်ဘာအကြောင်းအရေးမှာတစ်ချိန်အဲ့တော့အဲ့အကြောင်းအရာဟုတ်မဟုတ်ပြီးကြမှာအခုတို့ translate လို့ပြန်လိုက်တာ okay အကိုကအကျိုးပြီးတော့ခံမှန်းကြည့်ရပါအကိုရဲ့ငါဆိုရင်လည်းဒီ music နဲ့ဘာအကြောင်းအရေးမှာပြီးတော့အခုကြားနေရတဲ့ music ကနေအခုပြောနေတဲ့ language တစ်ခုရှိရလေခုနကမျိုးလေသူတောင်းဆိုနေတဲ့အကြောင်းအရာလေးရှိတယ်အဲ့ music ကနေအဲ့တော့အခုနားလည်လိုက်တယ်လို့လေးနဲ့အခုပြန်ပြီးစဉ်းစားတာငါဆိုရင်တော့ဒါလေးဘာအကြောင်းအရေးပါဒါပေမဲ့အခုသူပြောနေတာသိနားလည်မလဲအဲ့ဒီရှာရှိတဲ့ဆိုနေရာတွေခိုးဆိုရတာအများကြီးရှိမှာပေါ့နော်ရှင်းတယ်ပါပြီးရင်အခုအဲ့မှာတခုတွေးလိုက်တယ်ပေါ့နော်ငါဆိုဒါဘာအကြောင်းအရေးပဲပြီးတော့သူဘာသာစကားနဲ့ translate လုပ်ပြီးပြန်တိုက်ကြည့်တယ်မတူတာလည်းရှိတူတာလည်းရှိတူတဲ့ခါမှာကျတော့ဘာမှပြောစရာမလိုဘူးမတူတဲ့ခါမှာကျတော့လေတို့ပြန်လန်းနေပြန်တော့ဒါပြီးတော့အဲ့ကြောင်းမှရေးရတယ်ဒီ music တွေနဲ့အဲ့ဟာမှာကျတော့အခုထက်ပိုပြီးတော့အခုစဉ်းစားတဲ့ပိုပြီးပြည့်စုံနိုင်လည်းရှိတယ်လို့အခုစဉ်းစားသလားမပြည့်စုံတဲ့စဉ်းလည်းရှိတယ်အဲ့ဟုတ်ကဲ့အဲ့လိုပြန်တိုက်ဖြစ်လိုက်ပါဗျာဟုတ်တယ်လွဲနေရလေရှိရမှာသူခံစားချက်နဲ့ပဲပြောရင်တော့အဲ့လိုသူကခံစားချက်ဆွေးကိုခံစားနေရဆိုရင်သူ့ရဲ့ melody ကအရင် crisp ဖြစ်နေတယ်လို့ဟုတ်တယ်အဲ့လိုမျိုးသူနေပေါ့နော်ကျွန်တော်ခံစားနေတဲ့ခံစားချက်နဲ့ဒီ music ကိုခံစားနေတယ်တကယ်နဲ့ဘာသာပြန်ကြည့်ရချိန်မှာအဲ့လိုပဲဖြစ်တယ်အခုတန်မနီလေးကြာကိုစပြီးတော့ရေးပြတဲ့အကြောင်းလေးနည်းနည်းသိလို့ရမှာအခုအဲ့ဒါကနကပြောမှုတယ်အဲ့တကယ်တော့အဲ့စာသားအခုပိုင်နဲ့စာလိုက်တခုမှမပါဘူးနေအခုပြောဒီအနေနဲ့တော့ရှောက်ဒီလူလူခီးစီနေမှာထားပါတော့လိုက်ဖြစ်တယ်လူလူဟုတ်ပြောပွဲတွေပြီးတော့မျိုးမျိုးဘာနဲ့ပြောရဆိုတဲ့ဒီအခန်းထဲမှာထိုင်ပြောတဲ့ meeting တွေအများအားမှာပွဲတိုင်းအများအားမှာဟိုအချိန်ပြီးပေးတာမှရှိတာပေါ့ရှိတော့အဲ့စကားတွေအကုန်လုံးတော့တောက်လျှောက်ကြားလူလူဟောပြောဖို့ဆိုလည်းကိုယ်တည်းများစွာပဲအစင်မှာတောက်လျှောက်ရှိပြီးတော့ကိုကြားတာပေါ့နော်ကြားနေတယ်ဘယ်နာမှဘယ်လိုလေးအမေပြောတဲ့တန်ဖိုးတင်တယ်ဘယ်လိုမှဆိုသူအဓိကဘာကိုထားတယ်ဒီပထဝီအနေထားရလဲချိန်တဲ့အကြောင်းအရာရှိရတယ်ဒီကပြီးမျိုးဖိုင်တွေမှာလည်းရောက်တဲ့နေရာတွေမှာလည်းသူမျိုးဖိုင်တွေလည်းစုံတာဟုတ်စုံတယ်
စုံနေတွေ့ရပေါ့နော်စုံနေတွေ့တဲ့ခါမှာအမေကဘာလေးကိုဦးစားပြီးပြောတယ်ဘယ်လိုလေးတွေကိုသူပြောတယ်ပေါ့နော် ဟုတ် အဲ့ဒီဟာလေးတွေအကုန်လုံးကိုစုပြီးတော့အကောင်ကအစာသားတွေအကုန်မှတ်တာ อืม ဘာကြီးမှတ်ပြီးတော့အဲ့ဒါကိုက brown coat version လေးနဲ့ อืม music လေးကိုဖန်တီးပြီးတော့အဲ့စာသားတွေကိုအကုန် melody ထည့်လိုက်တာ အော် yeah အခုပြော အဲ့စာသားတွေအကုန်လုံးအတိုင်းပဲ This I am what this I will show but to me pure ညတိပဲ အဲ့ဒါတွေပဲလေအဲ့ဒါပြောခဲ့တဲ့စကားတွေကြီးတယ်တကယ်တကယ် သူကမေတ္တာတရားကြီးကိုကျွန်တော်ကဘယ်လိုပြောရမလဲမေတ္တာတရားကြီးကိုအဲ့လိုကြီးကိုနိုင်မြင်ပြီးခံစားလိုက်ရတာမျိုးပေါ့နော်ကျွန်တော်လည်းဆိုရင်ဒါမေတ္တာတရားကဘယ်လောက်ထိကြီးမားလဲဆိုတော့ကျွန်တော်ကိုနိုင်ကမျက်မြင်ကိုတွေ့ခံစားလိုက်ရတာမျိုးခံစား အဲ့ထဲမှာတခုပဲရှိမယ်ဟိုနာလေးပဲအေးအမတရားအဲ့တကြောင်လေးပဲအခု site ကနေဝင်ပြထောက်ခံတာ အဲ့ပါ ဒါရီအမှန်တရားပြည့်တယ်ဆိုတာလေစီးပြကျန်တဲ့အကောင်လုံးကအမြင်ပြောခဲ့တဲ့ဟိုင်းမြေဝဲမြောင်းလို့လေမြေတာဘောလို့လေဒီကဆိုင်နေပြန်ဆိုင်မှုအကောင်ပြောခဲ့တာလေ ဟုတ်တယ် လေတာဝိုင်းဆိုင်မှုမြေတာဘောလို့လေ ကျွန်တော်ပြောလို့ပြောအဲ့တချင်ကိုကျွန်တော်အဲ့ဒီမှာကျွန်တော်တေချာကြည့်ပြတဲ့အချိန်မှာလည်းကျွန်တော်တော်တော်လေးကျွန်တော်ဇာတ်ရိုက်ကြည့်ကျွန်တော်မျက်ရည်ဝဲလို့ခံစားရတယ်ပေါ့နော်တကယ်အဲ့လိုဒီအဲ့ခံစားခြင်းကိုကျွန်တော်ရတော့အဲ့တချင်ကိုဇာတ်ရိုက်ကြည့်တဲ့အချိန်မှာဟိုဒါကျွန်တော်တို့လူကောင်းဆောင်အမေဆိုကသူ့ဘဝကြီးနဲ့ရှင်းပြီးတော့ကျွန်တော်တို့ဒီလိုမျိုးမန်တရားဆိုဘာလဲဆိုတော့ပြသွားတာပေါ့နော်ကျွန်တော်သူကိုနိုင်ကနေပြသွားတာပေါ့ဒီလိုဆိုအဲ့ဒါကိုကျွန်တော်တို့တွေကမမြင်နိုင်ဘူးဆိုရင်ဒါကြီးကဟိုပြောမြင်အောင်ကြည့်တဲ့နေပေါ့နော်အဲ့လိုမျိုးချုပ်ခဲ့လိုက် ဟုတ်တယ် ဟိုမမြင်နိုင်တဲ့လူတွေဘာလို့မမြင်နိုင်ကြရလဲပေါ့ကျွန်တော်အဲ့လိုမျိုးဟိုဒါမျိုးရ ကို ကို ယ် ကို ကကျွန်တော်မြင်ပါတယ်လူတိုင်းမြင်တယ်သူတို့မမြင်ချင်တာပါအဲ့ယူရှိပြီးအရင်နားလေလွယ်တဲ့ ဟုတ်တယ် စကလုံးနဲ့အကြောင်းအရာလေ ဟုတ်တယ် လူတိုင်းသိတယ်လူတိုင်းနားလေတယ်လူတိုင်းလည်းမြင်တယ်ဘာကောဝါလဲဆိုတော့အဲ့ဒါကိုမြင်ပြီးနားလေပြီးသိပြီးမှမသိချင်တာနားမလည်ချင်တာမမြင်ချင်တာ အဲ့ဒါပူဆိုနော် ဒါပဲအမှန်တော့ဘာရိုက်စင်းသားတယ်မရှိရခက်ခဲလေတွေ့ရတယ်ဘာမှမလေးပဲလေမင်းတို့ရဲ့ပြောလို့မျိုးသားဖို့လို့လည်းမကဆိုင်တဲ့ပြောင်းစမျိုးသားဖို့လို့လည်းအဲ့မှာဟိုလို20 30တွေ့ရတဲ့စကားလုံးလည်းတခုမှပါ ဘော တယ်မလားမင်းတိုင်းမဆိုင်လို့ နောက်ဆုံးဘာပဲဖြစ်နေပြီးယူသားဖို့လိုတယ်ဆိုတာပဲဒါပဲ လူတိုင်းသိတယ် ဟုတ်တယ် သိတာ ဟုတ်တယ် သူတို့ကိုသူတို့မသိချင်တဲ့လူနဲ့သိအောင်ကြိုးစားပြီးကျင့်ကြံနေထိုင်တဲ့လူနဲ့ဒါပဲကွာပါအဲ့လိုပြောလို့လေတို့တွေကိုယ်နဲ့ကလည်းအရင်ယူသားနေလည်းမ မ ဟုတ် ဟုတ် ဘူးအရင်ဖြူစင်နေရတယ်မဟုတ်ဒါပေမဲ့ဘယ်သိကြတာကတော့ကိုမသိချင်အောင်ဆောင်တဲ့လူတွေတော့တာတယ်ဘာလို့လဲဆိုတော့အမြဲတမ်းပြန်ပြန်နှွေးပြတယ် ဟုတ်တယ် အဲ့တချို့ယူသားစုဖြစ်သွားတာလေးတွေတချို့ညဉ့်ညမ်းစုဖြစ်သွားတာလေးတွေတချို့အတူမစုဖြစ်သွားလေးမှာအတတိနဲ့ပြန်ထိန်းရတယ်အဲ့လိုပဲသွားတာပေါ့နော် ဟုတ်တယ်ဟုတ်တယ်ကျွန်တော်ဟိုငွေကရဘယ်မှာလိုမျိုးယူသားတာလည်းမဟုတ်လို့အမြင်နဲ့ယူသားဖို့ဆိုတာကိုယ့်ကိုအမြင်ဆုံးမနေရကျွန်တော်ကိုယ့်ကိုအမြင်သုံးသပ်နေနိုင်မှရမှာ ဟုတ်တယ် ဘယ်အတွေးတွေကမျိုးစုံဖြစ်နေအဲ့ဟာလိုက်စီးမျိုးပြီးတော့အဲ့လိုနေချက်နေမယ်ဆိုရင်ကိုကဘယ်တော့မှဟိုအမြဲတမ်းဖြူစင်နေအောင်လို့ဒါအတွေးတွေကတွတ်တူလာပြီးတွားလိုက်လာလိုက်တွားလိုက်လာလိုက်ဖြစ်ပြီးရင်ပြက်နေတဲ့ကိစ္စကိုကျွန်တော်ကကိုကိုယူသားလို့ပြောရင်ဒါရလိမ့်နေတာပဲဆိုကိုယူသားဆိုကိုနိုင်ကကိုအမြဲတမ်းဆုံးမနေဖို့လိုတယ်